မြန်မာနိုင်ငံမှာစစ်ကောင်စီကဖမ်းဝင်ရန်ထုတ်ခံထားတဲ့အမှုပညာရှင်တရားကြော်ရှိနေပြီဖြစ်ပြီးဖမ်းဆီးခံရသူက10ဦးခန့်ရှိပါပြီ။လက်ရှိဖမ်းဆီးခံနေရသူတွေထဲမှာစာရေးဆရာမဒေါက်တာမြင့်အောင်၊ရိုက်တာလူမင်း၊စာရေးဆရာမောင်တာချိုး၊လူရှင်တော်ဇာကနာ၊တေဥဆောင်ရဲတိုက်၊အဆိုတော်စောဖို့ခွားနဲ့ Facebook မှာနာမည်ကြီးတဲ့ဘလော့ဂါဝင်းမင်းတန်စသူတွေပါဝင်ပါတယ်။ဖမ်းဝင်ရန်ထုတ်ခံရတဲ့အမှုပညာရှင်တွေရဲ့ပါဝင်ဖန်တီးမှုတွေကိုမီဒီယာတွေကနေထုတ်လွှင့်ပြသခြင်းမပြုဘဲစစ်ကောင်စီကဧပြီလ4ရက်နေ့မှာသတိပေးစာထုတ်ခဲ့ပါတယ်။တရားစီရင်မင်းချစ်သူကတော့မိမိတို့ရေးတဲ့တေးသချင်းတွေကိုမထုတ်လွှင့်ဖို့တက်ဆိုင်ရာတွေကိုမိမိတို့ကမတ်လ9ရက်နေ့ကတည်းကအကြောင်းကြားခဲ့ပြီးဖြစ်တယ်လို့ RFA ကိုပြောပါတယ်ခင်ဗျာ။မမတော့ကျွန်တော်တို့ဒီနုညာရှင်တွေတော်တော်များများက FN ကိုကျွန်တော်တို့သချင်းတွေဒီအချိန်မှာမလွှင့်ဖို့ကျွန်တော်တို့ကအရင်တားဆီးထားပြီဗျာ။ပြည်သူတွေစိတ်ဆင်းရဲနေတဲ့အချိန်မှာကျွန်တော်တို့သချင်းတွေနဲ့လွှင့်ပြီးတော့ဒီလိုမျိုးပုံမှန်တိုင်းဖြစ်နေရဆိုတဲ့သဘောတရားလုံမဟာကိုကျွန်တော်တို့အနေနဲ့ကလည်းလက်မခံကြဘူးဒီကြာဆုံးသွားတဲ့ကလေးတွေဖမ်းဆီးခံရတဲ့သူတွေဝရဲထုတ်ခံရတဲ့သူတွေနဲ့ကျွန်တော်တို့ဟာအတူတူရှိကြောင်းသူတို့အစားနာကြောင်းကျွန်တော်တို့ကပြတဲ့အနေနဲ့ကျွန်တော်တို့ရဲ့သချင်းတွေကိုဒီ FN မှာမပါစေချင်ဘူးကျွန်တော်တို့ကစာလိုက်ထုတ်ခဲ့တယ်အဲ့ဒီစာကိုဒီတာစီယုံကိုပေးခဲ့တယ်သူတို့ကအခုမှ MRTV ကနေပြီးတော့ကိုစီယာမင်းရဲ့လက်မှတ်နဲ့တားတဲ့ဥစ္စာတွေးတော့လေအေးပေါ်သူတို့တားတော့လေကောင်းပါလေလို့ဘာလို့လဲဆိုတော့ကျွန်တော်တို့ကလည်းလွှင့်နေတာမဟုတ်ဘူးလေဒီနေ့တော့မနေ့ကကျွန်တော်တချင်တစ်ပုတ်ကိုထုတ်လွှင့်မှုပေါ့နော်ကျွန်တော်ဆီကမနေ့ကတော့ channel ကြီးတစ်ခုကဆက်တယ်ပေါ့ဆက်တော့ကျွန်တော်ညင်းလိုက်တယ်ညင်းလိုက်တယ်ဆိုတာကအခုချိန်မှာဘယ်တချင်မှကျွန်တော်လွှင့်နေတဲ့ဆန္ဒမရှိပါဘူးဆိုကျွန်တော် post လေးတင်လိုက်ပါတယ်1988အရေးတော်ပုံအပြီးမှာလဲအာနာသိန်းစစ်တပ်ဟာအမှုပညာရှင်တွေကိုအခုလိုဖိနှိပ်ခဲ့ပူးပါတယ်အဲ့ဒီတုန်းကအခြေအနေနဲ့အခုအခြေအနေကအများကြီးကွာခြားသွားခဲ့ပြီလို့ကိုမင်းချက်သူကထောက်ပြပါတယ်88တုန်းကကျတော့ညဝတီနဲ့ MRTV ပဲရှိတယ်ဒါပေမဲ့အခုချိန်မှာတော့ platform တွေအများကြီးရှိတဲ့အတွက်ဒီနုမြာတွေတခါတည်းအညွန့်ချိုးသွားအောင်တော့ချိုးနိုင်လိမ့်မယ်မထင်ဘူးအဓိကကတော့အနုမြာသမားတွေရဲ့ရှင်သန်မှုကပြည်သက်ရအားပေးမှုပဲလေအခုဖမ်းဝင်ရထုတ်ခံရသူတွေနဲ့ဖမ်းဆီးခံရသူတွေထဲမှာလက်ရှိနိုင်ငံရေးလှုပ်ရှားမှုတွေနဲ့ပတ်သက်ခြင်းမရှိသူတွေလည်းအများပြပါဝင်နေတယ်လို့သိရပါတယ်နာမကျော်ကာတွန်းဆရာမောင်မောင်ဖောင်တိန်ကိုအမှုပညာသမားတွေအနေနဲ့အခုလိုစစ်ကောင်စီကအရေးယူမှုတွေကိုအလျော့ပေးကြမယ်ထင်ပါသလားသူအနေနဲ့ရောအဲ့ဒီလိုဖမ်းဆီးခံရနိုင်တဲ့အန္တရာယ်ကိုမကြောက်ဘူးလားလို့ RFA ကဆက်သွယ်မေးမြန်းခဲ့ပါတယ်နည်းနည်းဆန်ဆန်အတွင်းထဲမှာအနာတရားဖြစ်နေပြီးရနောက်ပိုင်းမှာတော့လွယ်လွယ်ကူကူနဲ့တော့ဒီကိစ္စကြီးကိုမေ့ပျောက်သွားကြမယ်အလျော့ပေးသွားကြမယ်လို့ကျွန်တော်မထင်ပါဘူးကျွန်တော်လည်းအမှန်တမ်းပြောရကိုကပါဆိုရင်ကြောက်တာကကြောက်တာတခုကျွန်တော်ကတ်တန်ဆရာဖြစ်တယ်ဆိုတာအလုတ်သွားရှောက်သလိုရှောက်ပြီးတော့အလုတ်ခဲစာရသလိုရလာတဲ့အလုတ်လည်းမဟုတ်ဘူးလေကျွန်တော်ကတ်တန်လေးတွေရေးတော့ပြည်သူကလက်ခံလာရင်းနဲ့ပြည်သူတွေကြားထဲမှာကတ်တန်ဆရာလို့ဖြစ်လာတဲ့လူကိုကြီးတော့သူတို့ပေးထားတဲ့တာဝန်ရှိတဲ့ဥစ္စာတပိုင်းပေါ့နော်ကျွန်တော်ကြောက်ခြင်းမကြောက်ခြင်းရတဲ့တပိုင်းကျွန်တော်အလုတ်ကိုတော့ကျွန်တော်ဆက်လုပ်ရမှာပဲအမည်မပေါ်လို့တဲ့ကဗျာဆရာတူကလည်းစစ်ကောင်စီဟာအမှုပညာရှင်တွေအပေါ်လူတို့ရဲ့လေးစားယုံကြည်မှုကိုကြောက်ရွံ့နေတယ်လို့ဝေဖန်ပါတယ်။အနာဘိစစ်ကောင်စီဟာသူတို့ဝဲချစ်စီခြင်းနဲ့သူတို့ဝဲကြောက်စီခြင်းနဲ့အဲသူတို့ဝဲလေးစားစီခြင်းနဲ့ဒီလူပြောင်မာရီကိုသူတို့အဲတစ်ကတော့ပြစ်ပင်မယ်ပေါ့။ဟောနှစ်ကတော့ဖမ်းဆီးမယ်။သုံးကတော့နှိပ်စက်ညှဉ်းပန်းထောင်ချမယ်။တပ်ပြစ်မယ်။အဲဒီအထိအနာရှင်တွေအလုပ်လို့ရှိတယ်။များတော့အချင်းတော့ထောင်ရန်ထုတ်တယ်ပဲဖြစ်ဖြစ်ထောင်ချတယ်ပဲဖြစ်ဖြစ်နှိပ်စက်တယ်ပဲဖြစ်ဖြစ်အာရမအတော်လာမှုသူတို့ကအမြဲဆင်းနေရှိနေမှာပဲအဲ့ဒါတော့အတိအချပဲမိမိတို့ကိုဖမ်းဆီးဖို့စစ်ကောင်စီကကြိုးစားမှာဖြစ်ပေမဲ့ပြည်သူတွေနဲ့အတူဆက်လက်ရပ်တည်မယ်လို့အမှုပညာသမားအများအပြားက RFA ကိုပြောပါတယ်ခင်ဗျာကျွန်တော်ခင်မောင်ဆိုပါဒီသတင်းကို Washington DC မြို့တော်ကနေတင်ပြလိုက်တာဖြစ်ပါတယ်ခင်ဗျာ